Okay, alo me, mingla ba chuno ye Adobe Village so Adobe Knowledge Sharing ywa le ya ni pyo tin pya ne chu so ba de. Chuno ne me ya ro share tu a ma. A lo di ni tutorial video ma chuno ba tin pe twa ma le so lo chuno di Photoshop software de ma bo no. Cap adjustment layer ne patat pyo chuno tin pe twa ma phit ba de. Cap a chang bo no. A lo chuno khu tong pyu ni de Photoshop version ya chuno Photoshop CC 2018 version bo no. Photoshop CS3 le ma ho bu, CS4 le ma ho bu no. A lo di cap a chang o ti pi ye tu ba phit pye. Da Photoshop ko da tong mu le tu so lo shin no tot tor hi ko ti me lo chuno thin ma le a lo Photoshop ko da tong mu le tu ba phit phit ma tong mu le tu ba phit phit bo no da chuno knowledge sharing lo pe ya chin phit ba le a lo beginner tyao ni ne chuno ba ri ti bo lo lo cap a chang ne patat bi bo no a lo chuno twa lai ya a lo khu chuno di ma di pon ko chuno pwin tha bo no da ne saka ma sa di pon ko chuno yai khe le pon ma အဲ့တော့ ဒီ ပုံ မှာ ကျွန်တော် gap adjustment layer တစ်ခု လေးကို တက် ရောက် ပြီးတော့ ပဲ ကျွန်တော် beginner တယောက် အနေနဲ့ ဘာ တွေ သိ ရမလဲ ဆို တာ ကို ကျွန်တော် ရှင်း ပြ ပေး သွား မယ် အဲ့တော့ ကျွန်တော် ဒီ မှာ ပုံ ကို ဖွင့် ထား ပါ တော့ ဒါမှာ background ဆို ပြီးတော့ ပေါ် နေတယ် ဒီ မှာ เนาะ ကျွန်တော် background ဆို ပြီး ပေါ် နေတယ် ဒါ ကျွန်တော် တို့ရဲ့ ဘယ် ပုံ မဲ့ ဖွင့် ဖွင့် ပေါ် နေရဲ့ ပထမ ဆုံး layer ကြီး ပေါ့ เนาะ အဲ့တော့ ဒီ ညာ ဘက် မှာ ကြာတော့ ကျွန်တော် lock ချ ထား တဲ့ တော့ ပုံစံ တွေ တွေ့ ရ လိမ့်မယ် ဒါ ကျွန်တော် စပ် ဖွင့် ခြင်း ဘယ် ပုံ မဲ့ ဖြစ်ဖြစ် ကျွန်တော် စပ် ဖွင့် ခြင်း ပေါ် တတ်တဲ့ ပုံစံ ပေါ့ เนาะ အဲ့တော့ ကျွန်တော် ပြော ချင်တာ ကျွန်တော် ဒီ ပုံ ကို ဒါ ဖွင့် ထား တာ ကျွန်တော် ဘာ မလုပ် ရ သေး ဘူး ပေါ့ เนาะ အဲ့တော့ဟုတ်ပြီ ကျွန်တော် gap adjustment layer ပမာတော့ပေါ့နော် ကျွန်တော်တို့ ဒီ ညာ ဘက် out down မှာ icon လေး ရှိပါတယ် ဒီ icon လေးကို ကျွန်တော် နှိပ် လိုက်တဲ့ အချိန်မှာ ဒီ set wine ပုံစံ လေးပေါ့နော် create new face or adjustment layer ဆိုပြီးတော့ ကျွန်တော်တို့ ပေါ် နေနိုင်မယ် ဒီ ကောင်လေးကို ကျွန်တော် နှိပ် လိုက်ပါ နှိပ်ပြီးရင် ကျွန်တော် ဒီမှာ bounce တစ်ခု ကြာလိုက်ပေါ့နော် ဒီ bounce မှာ ကျွန်တော် တေချာ ကြည့်ကြည့် လိုက်လို့ရှိရင် ဒီမှာ main ချောင်း အဖြူ လေး ဒါ တားထားရပေါ့နော် အဲ့တော့ လူချင်းမင်းတို့ တငယ်ချင်းတို့ ကျွန်တော် တတိ ထားပြီးမှာ ကျွန်တော် ဘယ် software ပဲ သုံးသုံး ပေါ့နော် Photoshop မှာ မဟုတ် ဘယ် software ပဲ သုံးသုံး သူ့မှာ ဒီ software ကို ထုတ်တဲ့ company က ကျွန်တော်တို့ hints လေး ပေါ့နော် ဒီ ဘယ်လို ပြောမလဲ အထောက်အထားလေး ကျွန်တော်တို့ ပေး ထားလေး ရှိရဲ ပုံ လေး နံပါတ် ဖြစ်ဖြစ် စာ လေး နံပါတ် ဖြစ်ဖြစ် ပေး ထားလေး ပဲ ရှိ ပေး ထားတာ လေး တွေ ရှိတယ် ပေါ့နော် ဒါလေးတွေ ကို ကျွန်တော် တေချာ တတိ ထားပေးပါ ဒီမှာ ဆိုလို့ရှိရင် ကျွန်တော် အဖြူအောင် line လေး နဲ့ ဒါ တစ်ခု နဲ့ တစ်ခု မတူဘူး ဆိုတော့ ဒါ software ထုတ်တဲ့ company ကနေပဲ ကျွန်တော်တို့ ဒါ ပေးထားပါဘောနော် user ရဲ့ အသုံးပြု အဆင်ပြေအောင် လို့ အဲ့တော့ ကျွန်တော်တို့ရဲ့ ဒီနေ့ သွားမယ် gap adjustment layer ဘယ် နားမှာ ကျွန်တော် ရှိရလဲ ဆိုတော့ ဒီ အပေါ်က group မှာ မဟုတ် ဘူး ဒီ ဒုတိယ group 3 ခု မြောက် မှာ ရှိရယ် ဘောနော် level အောက် မှာ ကျွန်တော် gap adjustment layer ရှိတယ် အဲ့တော့ gap adjustment layer ကို ကျွန်တော် နှိပ် လိုက်မယ် ဒီမှာ ကျွန်တော် box တစ်ခု ကြာလိုက် ဘောနော် ဒါ gap adjustment layer ရဲ့ box ပဲ ဟုတ် ပြီ နော် အဲ့တော့ ဒီ gap adjustment layer က ကျွန်တော် အရန် ကြိုက် တဲ့ adjustment layer တစ်ခု လဲ ဖြစ် ပါတယ် ကျွန်တော် အရန် ကို အသုံး များ တဲ့ adjustment layer တခု လည်း ဖြစ် တယ် ပေါ့ နော် ဘာလို့ လဲ ဆိုတော့ ဒီ cap ကက ကျွန်တော်တို့ ဒီ photoshop ထဲ မှာ powerful တော်တော် ဖြစ် တယ် ဆိုပြီးတော့ ကျွန်တော်ရဲ့ ကိုယ်ပိုင် ဘယ်လို perspective နဲ့ ကြည့်ပြီးတော့ ကျွန်တော် ပြောတယ် ပေါ့ နော် ဒီ gap adjustment layer ကျွန်တော် တော်တော်ကြီး ကို ဒါ အထောက်အကူ ပြုပါတယ် အဲ့တော့ ဟုတ်ပြီ ဒီမှာ ကျွန်တော် ဖွင့် လိုက်တဲ့ အချိန်မှာ ကျွန်တော် ဘာ ပေါ်လာ လဲ ဆိုတော့ ဒီလို box ကြီး ပေါ်လာ လိမ့်မယ် ပေါ့ နော် အဲ့တော့ လူချင်းမင်းတို့ တငယ်ချင်းတို့ မှာ လူချင်းမင်းတို့ တငယ်ချင်းတို့ရဲ့ set ထဲမှာ လဲ photoshop version ရှိရယ် ဆိုလို့ရှင် photoshop software ရှိရယ် ဆိုလို့ရှင် ကျွန်တော် ဒီ gap adjustment layer ကို ခေါ် ပြီးတော့ ကျွန်တော် လိုပဲ ခေါ် ပြီးတော့ ဖွင့် လိုက်ပါ ဖွင့် လို့ရှင် ကျွန်တော် ဒီလို မျိုး ကျွန်တော် box ကြီး ကြာလာ လိမ့်မယ် အဲ့လို ကျွန်တော် နဲ့ တူ ကြည့် ပြီးတော့ သွားမယ် ပေါ့ နော် တကယ်လို့ computer လည်းမရှိဘူး ဆိုလို့ရှင် ကျွန်တော် ဒီ Lightroom ပဲဖြစ်ဖြစ် ဒီ Photoshop ပဲဖြစ်ဖြစ် mobile version ကို ကျွန်တော် Google Play Store မှာ down ပြီးတော့ ကျွန်တော် cap ဆိုတဲ့ နေရာ လေး ဝင်လိုက်ပါ ကိုယ့်ရဲ့ ပုံ ကို input လုပ်လိုက်ပါ ဒီလိုမျိုး box ကို ပဲ တွေ့ရမှာ ဖြစ်ပါတယ် ပေါ့ နော် ဒါ ဘာ ဖြစ်လို့ လဲ ဆိုတော့ mobile ပဲဖြစ်ဖြစ် computer ပဲဖြစ်ဖြစ် ဒီ Lightroom နဲ့ Photoshop ဆိုတာ ဒါ ဘယ်လို ပြောမလဲ company တစ်ခုတည်းက ကျွန်တော် ခဏခဏ ပြောခဲ့ လို့ ပဲ company တစ်ခုတည်းက အလုပ်လုပ်တဲ့ software ဖြစ်တဲ့ အတွက် ကြောင့် မလို့ သူတို့ရဲ့ သုံးပုံ သုံးနေခြင်း အတူတူပဲ snapseed လည်းအတူတူပဲ အကုန်လုံးအတူတူပဲပေါ့နော် အဲ့တော့ဟုတ်ပြီ ကျွန်တော် ဘယ်နေရာစရှင်းပြရမလဲ ဆိုတော့ ကျွန်တော် ဒီ box ကို ကျွန်တော် ဖွင့် လိုက်တဲ့အချိန်မှာ h ဝင် ਉਹ နဲ့ y ဝင် ਉਹ ရှိရပေါ့နော် h ဝင် ਉਹ ကဘယ်ရလဲ ဆိုတော့ ကျွန်တော် ဒီမှာ h is ပေါ့နော် ဒီကောင် ကိုကျွန်တော် h is လို့ ခေါ်ပါတယ် ဒီကောင် ကိုကျွန်တော် y is လို့ခေါ်ပါတယ် အဲ့တော့ လူကြီးမင်းတို့ တငယ်ချင်းတို့ တတိ ထားမိမလားမသိဘူး ပေါ့နော် ကျွန်တော် video လုပ်ခဲ့ပေးပါပြီ Instagram Lightroom ထဲမှာ ဘယ်လို ဖတ်မလို့ Photoshop ထဲမှာ Instagram ဘယ်လို ဖတ်မလဲ ဆိုပြီးတော့ ကျွန်တော် နှစ်ခု tutorial video နှစ်ခု ကို ကျွန်တော် theory ဘိုင်းနဲ့ ကျွန်တော် ရှင်းပြခဲ့ပေး ပြီးတော့ပါပြီ အဲ့တော့ ဒီ မြင်ကွင်း ကလည်း ဒါ သူနဲ့ အတူတူပဲ ပေါ့နော် အဲ့တော့ h ဝင် ဆိုတာ ဘာလဲ ပေါ့နော် ဒီ Instagram ဘယ်လို ဖတ်လဲ ဆိုရယ် tutorial ကြည့်ပြီးရဲ့ တွေ ဆိုလို့ရှင် ဒါ သိပါလိမ့်မယ် ဟုတ်ပါတယ် h ဝင် ကကျွန်တော် တို့ ဒီ ပုံ မှာ ရှိရဲ့ အလင်းမှောင် level ကို ကျွန်တော် ပြောချင်း ဖြစ်ပါတယ် ပြောမယ် ဆိုလို့ရှင် ကျွန်တော် brightness level ကို ပြောချင်း ဖြစ်ပါတယ် အလင်းမှောင် level ပေါ့နော် ဘယ် ပုံ မဆို ကျွန်တော် အလင်းမှောင် level ရှိဖို့ လိုပါတယ် ပြီးတော့ pixel ရှိဖို့ လိုပါတယ် ဒါမှသာလင်ကျွန်တော်တို့ရဲ့ ပုံ ကို မျက်စိမှာ မြင်ရတာပါ ဟုတ်ပြီနော် အဲ့တော့
ဟုတ်ပြီအလင်းမောင်လည်းပဲမရှိဘူး pixel မရှိဘူးဆိုလို့ရှင်ပုံကြီးတာမမြင်အောင်ဆိုတာမယုံဘူးပေါ့နော်အဲ့လိုမေးတဲ့သူတွေအတွက်ကျွန်တော်ဒီမှာ illustration မှာတခါလေးပြသွားပါမယ်အဲ့တော့ထားရတော့ကျွန်တော်ဒီမှာ x wing ဆိုတော့ဘာတော့ကျွန်တော်ရဲ့အလင်းမောင်လည်းပဲ y wing ဟိုကကြောက်ဒါ histogram မှာကျွန်တော်ပြောပြီးပါပြီဒီ number တော့ pixel ပေါ့နော်ဒါတခါလေးကျွန်တော်အများနဲ့ထပ်ပြောနေမှာနောက် tutorial သင်တဲ့ကျွန်တော်အများနဲ့ထပ်ပြောနေမှာပေါ့နော်အဲ့တော့ y wing ဟိုကကြောက်ကျွန်တော် number တော့ pixel အရေးအတွက်ပေါ့နော်ကျွန်တော်ပုံကဓာတ်ပုံဆိုတာကျွန်တော် pixel နဲ့ဒါပေါင်းပြီးတော့ဖြစ်လာတဲ့အရာတစ်ခုပေါ့နော်ကျွန်တော် Adobe Illustrator မှာဆိုလို့ရှိရင်တော့ဒါ pixel ကိုအခြေခံထားတဲ့ software မဟုတ်ဘူးဒါသူ့ရဲ့သင်္ချာ equation တွေကိုဒါအခြေခံပြီးတော့ပေါ့နော် vector artwork လို့ခေါ်ရပေါ့နော် vector ကိုအခြေခံပြီးတော့ရေးထားတဲ့ software ဖြစ်တဲ့အတွက်ကြောင့်မလို့သူကတော့ pixel မဟုတ်ဘူးကျွန်တော်တို့ရဲ့ Photoshop ဟာဓာတ်ပုံပြင်တဲ့ software ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့အခြေခံထားတဲ့အရာက pixel အဲ့တော့ D ဝင်ဝင်ရောကဘာလဲဆိုတော့ကျွန်တော် number တော့ pixel အရေးအတွက်လို့ကျွန်တော်ခေါ်ပါတယ် H ဝင်ရောကကြတော့ဒီမှာbrightness level ပေါ့เนาะအဲ့တော့ဒီ brightness level ကျွန်တော်ကြည့်အောင်ပေါ့เนาะဒီ diagonal line ကိုကျွန်တော်နောက်မှဟိုဒီဝင်ရိုးတွေကိုရှင်းပြပြီးမှကျွန်တော်ရှင်းပြပေးမှာပေါ့เนาะအဲ့တော့ကျွန်တော် x wing ကိုကျွန်တော်ကြည့်လိုက်လို့ရှိရင်ဒီဘယ်ဘက်ပေါ့เนาะဒီဘယ်ဘက်အောက်ဆုံးမှာကျွန်တော်တို့ဒီမှာ point တစ်ခုရှိရေပေါ့เนาะဒီ point ကိုကျွန်တော်ဘယ်လိုခေါ်လဲဆိုတော့ကျွန်တော် histogram မှာရှင်းပြခဲ့တဲ့အတိုင်းပဲဒီ point ကိုကျွန်တော်တို့ black pixel ရှိရနေရာလို့ခေါ်ပါတယ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်အမဲရောင် pixel တွေရှိရနေရာပေါ့เนาะဒါဒီနေရာကိုအဲ့လိုခေါ်ပါတယ်ပြီးရင်ကျွန်တော်ဒီ pointဒီ point ကြောင့်ကျွန်တော်ပါလဲဆိုတော့ဒီမှာမြင်းချောင်းရှိရပါတော့ဒီနေရာပါတော့ဒီနေရာကိုကြောင့်ကျွန်တော်ဘယ်လိုခေါ်လဲဆိုတော့ shadow လို့ခေါ်ပါတယ်အဲ့တော့ဒါအသင်က photography နဲ့ပတ်သက်ပြီးတော့တည်ပြီးသားတည်ပြီးသားဆိုလို့ရှိလို့ရှင်ဒါတည်နေလိမ့်မယ် shadow highlight shadow mid tone highlight ပါတော့အဲ့တော့ဒီနေရာမှာ shadow ရှိရယ်ဒီနေရာမှာဒီမြင်းချောင်းနေရာကြောင့်ကျွန်တော် mid tone လို့ခေါ်တယ်ပါတော့ပြီးရင်ကျွန်တော်ညာဘက်ကိုဆက်သွားမယ်ဒီကောင်ကကြောင့်ကျွန်တော် highlight လို့ခေါ်တယ်ဒီညာဘက်ကကြောင့်ကျွန်တော်လုံးဝ hue perfect ဖြစ်နေတယ်အဖြူရောပါတော့သူ့ထက်ဖြူတာဘာမှမရှိဘူးဟုတ်ပြီနော်ဒီဘက်ဘယ်ဘက်အစုံတော့ကြာသူ့ထက်မဲတဲ့နေရာဘာမှမရှိဘူးဒီဘက်ဘယ်ဘက်ကကြာတော့ကျွန်တော်ဘာလို့ခေါ်တော့ black pixel လို့ခေါ်တယ်အမဲအောင် pixel ပေါ့နော်ဒီဘက်ညာဘက်ကကြာတော့ကျွန်တော်အဖြူအောင် pixel လို့ခေါ်တယ်ဒါ h wing ရဲ့ brightness level ကိုပြတယ်အမှတ်အသားတွေပေါ့နော် point တွေပေါ့နော်အဲ့တော့ဒီ y wing မှာကြာတော့ကျွန်တော် number တော့ pixel ကိုနံပါတ် pixel ကိုကိုစားပြုတယ်ပေါ့နော် pixel အရေးအတွက်ကိုကျွန်တော်ကိုစားပြုတယ်သူ့ကိုကျွန်တော်အပေါ်တင်လိုက်မယ်ဆိုလို့ရှင်ကျွန်တော်တို့ဒါပေါင်းတယ်လို့ခေါ်တယ်ပေါ့နော်ဒီဒါဆိုလို့ရှင်ကျွန်တော်ဒီ point မှာရှိရဲ့အဲ့လိုဒီမနောတငယ်ကျွန်တော်တေချာလေးသတိထားပြီးကြည့်ပေးပါတော့။ဒီ point မှာရှိတဲ့ကျွန်တော်နေရာကိုဒီမှာကျွန်တော် reset ပြန်ချလိုက်မယ်။ဒီ point မှာရှိတဲ့ကျွန်တော်နေရာကိုကျွန်တော်အပေါ်တင်လိုက်တဲ့ချိန်မှာဘာဖြစ်သွားလဲဆိုတော့ကျွန်တော်ရဲ့ပုံကလင်းသွားတယ်။ဒါပေမဲ့ကျွန်တော်လင်းသွားတယ်ဖြူသွားတယ်ဆိုပြီးတော့ပဲကျွန်တော်ဒီမှာပေါ့နော်ကျွန်တော်ပုံအောင်ပြမယ်။ဟုတ်ပြီကျွန်တော်ဒီနေရာလေးကဒါ reset ချရဲ့ခလုတ်လေးပါနော်။ဒါလေးကိုလည်းတစ်ခါအမှတ်ထားလိုက်ပါ။ဟုတ်ပြီကျွန်တော်ဒီမှာ reset ပြန်နှိပ်လိုက်မယ်။ပြီးရင်ကျွန်တော်ဒီပုံကိုဒီနေရာလေးကိုပေါ့နော်ကျွန်တော် mid tone ရှိတဲ့နေရာကိုဟုတ်ပြီနော်ကျွန်တော်အပေါ်တင်လိုက်တဲ့ချိန်မှာဘာဖြစ်သွားလဲဆိုတော့ပုံကလင်းသွားတယ်ပေါ့နော်ဖြူသွားတယ်လို့ကျွန်တော်ပြောလို့ရတယ်အဲ့တော့ brightness level နဲ့ရှင်ပြီးတော့ပြောမယ်ဆိုလို့ရှင်လင်းသွားတယ်ပေါ့နော်အဲ့တော့ဒါလူကြီးမင်းတို့မျက်စိထဲမှာကျတော့လင်းသွားတယ်လို့ပဲဒါထင်လိမ့်မယ်ဒါပေမဲ့ကျွန်တော် cap ထဲမှာကျွန်တော်ကြည့်ပြီးတော့ပြောနိုင်တာတခုကသူ့ရဲ့ mid tone နေရာ pixel တွေကဖြူသွားတယ်ဟုတ်ပြီနော်ဒါ theory သဘောတရားကိုဒါနားလည်မယ်နဲ့တူတယ်ကျွန်တော် theory ကိုပဲပြောတော့မှာပေါ့နော်လူကြီးမင်းတို့တကယ်ချင်းတို့ bro တို့ရိုက်တဲ့ပုံတွေကအမျိုးမျိုးဖြစ်နိုင်တယ်အဲ့တော့ကိုယ့်ပုံကို live run နဲ့ sorry photoshop ထဲမှာဒါလာပြီးတော့ဖွင့်ပြီးလို့ရှိရင်ဒီ cap ကိုကျွန်တော်အမျိုးမျိုးကစားကြည့်ဒီမှာသူက point 5ခုရှိပေါ့နော်ဒီ point 5ခုကဒါအသေးပဲ black shadow mid tone highlight white pixel ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာရှိတဲ့နေရာကိုကျွန်တော်အပေါ်တိုးလိုက်လို့ရှင် mid tone က pixel တွေကဖြူသွားမယ်အဲ့ဒီအတွက်ပုံကလင်းသွားလို့ထင်ရတယ်တိတိကျကျပြောမယ်ဆိုလို့ရှင်ဒီ concept သဘောတရားနဲ့ပြောမယ်ဆိုလို့ရှင် mid tone က pixel တွေကဒါဖြူသွားတယ်ပေါ့နော်ပြီးကျွန်တော်ဒီမှာ highlight ကဒီမှာကျွန်တော် reset ပြန်ချနိုင်ပါပေါ့နော်ကျွန်တော်ဒီပုံမှာရှိတဲ့ highlight ကိုကျွန်တော်ဘယ်လိုမျိုးလင်းလို့ရမလဲအဲ့တော့ကျွန်တော်ပြောပြပါလားပေါ့နော်ဟုတ်ပါတယ်မှန်တယ်ကျွန်တော်ဒီမှာ highlight နေရာကိုကျွန်တော်ထောက်လိုက်ပါထောက်ပြီးကျွန်တော်အပေါ်တိုးလိုက်ပါဒါဆိုလို့ရှင် highlight မှာရှိတဲ့ pixel ကိုကျွန်တော်တို့ဒါတိုးလိုက်ရခြင်းဖြစ်ပါတယ်ပြောမယ်ဆိုလို့ရှင်ကျွန်တော်ပိုလင်းအောင်လုပ်လိုက်တာပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာနောက်တစ်ခုကျွန်တော်ရှင်းအောင်ပြောချင်တာကျွန်တော်ဟုတ်ပြီ highlight ကိုကျွန်တော်တို့ပိုပြီးလင်းမယ်ဒီ shadow ကိုကျွန်တော်ပိုပြီးမှောင်မယ်ဘယ်လိုမျိုးလုပ်မလဲပေါ့နော်ကျွန်တော်ဗာပြောခဲ့တော့ကျွန်တော်ဘယ်နေရာမှာ shadow point ရှိရလို့ပြောခဲ့တော့ဟုတ်ပါတယ်မှန်တယ်ဒီနေရာကျွန်တော် shadow ဖြစ်ပါတယ်အဲ့တော့အဲ့ shadow ကိုကျွန်တော်အောက်ကိုချလိုက်ပါဒါဆိုလို့ရှင် shadow ပိုပြီးတော့မဲအောင်လုတ်လိုက်တဲ့သဘောပါပဲပြောရမယ်ဆိုလို့ရှင် shadow ရဲ့ number တော့ pixel ကိုကျွန်တော်နှုတ်လိုက်တဲ့သဘောပဲအပေါ်တိုးတာပေါင်းတာအောက်ကိုတိုးတာ short တာဝိုင်းဝင်ရိုးနဲ့ရှင်ပြီးပြောမယ်ဆိုလို့ရှင်ပေါ့နော်ဒီမှာဝိုင်းဝင်ရိုးရှိရယ်အပေါ်တိုးတာဒီသူ့ရဲ့သူ့ကိုပိုလင်းလိုက်တာ
ဟိုအောက်ကိုရှော့လာကြတော့ပုံနှုတ်လိုက်တာပေါ့နော်ပေါင်းတာနဲ့နှုတ်တာနဲ့ကွာတာပေါ့နော်အဲ့တော့ဒီ Nano Pixel အပူအပေါ်တို့ကပေါင်းတာဒီဝိုင်းဝင်ရိုးအောက်ကိုချလိုက်ကြတော့ Nano Pixel ကိုနှုတ်ပစ်လိုက်တာဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ reset ပြန်ချလိုက်မယ်အဲ့တော့ကျွန်တော်တစ်ခါလေးပြောပြပေးသွားမယ်ဒီအောက်မှာကျွန်တော်တို့ဒီငင်းကွေးပုံစံပေါ့နော်ဘယ်လိုခေါ်လဲကျွန်တော်လည်းမသိဘူးဒီ icon လေးကကျွန်တော်တို့ဒါ reset ချရလို့ခေါ်ပါတယ်သူ့ကျွန်တော်တစ်ချက်နှိပ်လိုက်ပါကျွန်တော်ဘလိုပဲ effect တက်ရောက်ခဲတက်ရောက်ခဲလိုပဲမှားခဲ့မှားခဲ့ beginner အနေနဲ့ပေါ့နော်ကျွန်တော်မူရင်းပုံကိုပြန်လာလို့ရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမှာနောက်တစ်ခုပြောချင်တာကျွန်တော်ဒီမှာရွှေ့လိုက်မှာပေါ့နော်အဲ့တော့ဒီ icon လေးရဲ့ညာဘက်မှာရှိရဒီ icon လေးပေါ့နော်ဒီ icon လေးကိုကျွန်တော်နှိပ်လိုက်တဲ့အချိန်မှာကျွန်တော်ဘာတွေ့ရလဲဆိုတော့ခဏလေးဖိထားလိုက် mouse နဲ့ left click နဲ့ပေါ့နော် mouse ကဲ left click နဲ့ကျွန်တော်ခဏလေးဖိထားလိုက်ပြီးပြန်လွှတ်လိုက်နှိပ်ထားလိုက်ပြန်လွှတ်လိုက်ဘာကိုပြောချင်တာလဲဆိုတော့ကျွန်တော် before နဲ့ဟိုကျွန်တော် effect မတက်ရောက်သေးခင်ပုံနဲ့ effect တက်ရောက်ပြီးပုံကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ h ဝင်ုံနဲ့ y ဝင်ုံကဘယ်လိုရှိတော့ပြီးရင်ကျွန်တော်ဒီမှာဒီလိုမျိုး spectrum ရှိရပါတော့နော်ဒါ histogram မှာကျွန်တော်ပြောခဲ့ဘူးလေပါတော့နော်ဒီကောင်ကိုကျွန်တော်ဘယ်လိုမျိုးခေါ်လဲဆိုတော့ကျွန်တော် spectrum လို့ခေါ်ရပါတော့ဒီ spectrum ကြီးကတယောက်နဲ့တယောက်ပုံချင်းက spectrum ပုံချင်းက2မှာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ဒီ spectrum ကဘာလဲဆိုတော့ကျွန်တော်ရဲ့ pixel information ကိုပြောတာဒီမှာဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ရဲ့ spectrum ရှိရပါတော့အဲ့တော့ shadow နေရာ pixel အမှန်ကန်ဒီနေရာမှာဒီကောင်ကိုကျွန်တော်တိုးလိုက်လို့ရှိရင်ပို့ဖြူရမယ်ပေါ့နော်နည်းနည်းလေးအများကြီးတိုးလိုက်ရင်ပို့ပြီးတော့ဟို pixel ဘယ်လိုပြောမလဲ pixel inform ဟို pixel information တွေကပျောက်ဆုံးသွားရပါတော့ကျွန်တော်ဆုံးရှုံးသွားရလို့ပြောလို့ရပါတယ်ဟုတ်ပြီနော်သူ့ရဲ့နေရာမှန်မှာပဲကျွန်တော်ရှိဖို့ကျွန်တော် recommend ပေးရဲနည်းနည်းတော့ကစားမယ်ဆိုလို့ရှိရင်လည်းအများကြီးထက်ပြီးတော့မတင်ဖို့အတွက် recommend ပေးရဲပေါ့နော်ဘာဖြစ်လို့ကျွန်တော်ပုံကဒီလိုဖြစ်နေရလဲဆိုတော့ကျွန်တော်ပြင်ပြီးသားပုံမို့လို့ပေါ့နော်အဲ့တော့သူ့ကိုကျွန်တော်နေရာမှာမှာထားပေးတကယ်လို့ကစားမယ်ဆိုလို့ရှိရင်လည်း fade effect လေးလို့ထည့်မယ်ဆိုလို့ရှိရင်လည်းနည်းနည်းလေးပဲတင်ပေးပေါ့နော်ဒီလိုမျိုးအများကြီးဆွဲတင်နေတဲ့ချိန်ကျရင်ဒါဘယ်ပုံမှဒါကြည့်လို့ကောင်းမှာမဟုတ်ပါဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ reset ပြန်ချလိုက်မယ်အဲ့တော့ h ဝင်ရောနဲ့ y ဝင်ရောလူချင်းမရှင်းသွားပြီပြီးရင်ကျွန်တော်ဒီမှာဖြတ် line ပေါ့နော်ဒီလို cross ဖြတ်နေ line သူကဘာအဓိပ္ပာယ်လဲဆိုတာဒါကျွန်တော် beginner တွေအတွက်ကျွန်တော်တစ်ခါရဲ့ရှင်းပြပေးမယ်အဲ့လိုဖြတ်နေတဲ့ triangle အဲ့လိုဖြတ်နေတဲ့မြင်းချောင်းပေါ့နော်ကျွန်တော်ဒီသင်္ချာမှာကျွန်တော် triangle နဲ့ line လို့ခေါ်ပါတယ် triangle နဲ့ line เนี่ยဘယ်လိုနေရာမျိုးတွေမှာအသုံးပြုရလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်အဓိပ္ပာယ်တက်ရောက်စေခြင်းနဲ့တန်ဖိုးနှစ်ခုရှိမှာပေါ့နော်အဲ့တန်ဖိုးနှစ်ခုကိုကျွန်တော်တို့ limitation ပေါ့နော် limit တစ်ခုလောက်ထားတဲ့အချိန်တွေမှာကျွန်တော်အသုံးပြုပါတယ်ပြောချင်တာကျွန်တော်တို့ဒီအကန့်အသတ်လောက်ထားတဲ့အကန့်တက်လုတ်ချင်တဲ့အချိန်တွေမှာအသုံးပြုရပါတော့။အဲ့တော့လူကြီးမင်းတို့တကယ်ချင်းတော့ကျွန်တော်ပြောရင်ရှုပ်နေပြီ။ဒီဒန်ကိုနဲ့ line ကဒီ Photoshop ထဲမှာရှိတယ်ဟုတ်ပြီနော်။အဲ့တော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီအသေးပဲနှစ်ခုကိုအကန့်တက်လုတ်ထားခြင်းတဲ့အချိန်မှာကျွန်တော်အသုံးပြုတယ်။အဲ့တော့ဒီ Photoshop ထဲမှာကျွန်တော် Photo Editing လုပ်တဲ့ဒီ Photoshop Software ထဲမှာဒီဒန်ကိုနဲ့ line ကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ရဲ့ white pixel နဲ့အဖြူရောင် pixel နဲ့အမဲရောင် pixel နဲ့ကိုကျွန်တော်အကန့်တက်လုတ်ထားခြင်းတဲ့အခြေအနေမှာအသုံးပြုပါတယ်အသုံးပြုဖို့လည်းလိုတယ်ဘာဖြစ်လို့လိုရလဲကျွန်တော်ရှင်းပြပေးမယ်အဲ့တော့ဒီ white pixel ကိုကျွန်တော်အပေါ်ထပ်တင်လို့မရတော့ဘူးဒီ black pixel ကိုကျွန်တော်တို့ဒါအောက်ဆွဲချလို့မရတော့အဲ့တော့ကျွန်တော်ဟို tutorial video အစမှာကျွန်တော်ပြောခဲ့သလိုပဲပေါ့နော်ကျွန်တော်တို့မြင်ရတဲ့အရာရဲ့အဖြူမဲနဲ့ကွာခြားချက်အယောင်တွေကွာခြားချက်ကစားပုံမှာမူတည်ပြီးတော့ကျွန်တော်တို့မျက်စိရမှာပုံဖြစ်ကျွန်တော်မြင်ရတယ်ပေါ့နော်ဒါဟုတ်လားမဟုတ်ဘူးဆိုပြီးတော့ညင်းတဲ့သူတွေအတွက်ကျွန်တော်ဒီမှာ slider value တခုပဲကျွန်တော်အပေါ်ကိုဆွဲပြမယ်အဲ့တော့ကျွန်တော် black pixel ကိုကျွန်တော်ဖြူလိုက်တဲ့အချိန်မှာပုံကအကုန်လုံးတွေ့လာအကုန်လုံးဖြူသွားတာကိုဒါတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့လုံးဝဒါလူကြီးမင်းတို့တကယ်ချင်းတို့ဒါ theory အနေနဲ့သဘောပေါက်မယ်လို့ထင်တယ်ဒီနေရာက तू က black pixel ရှိပြီးသားရှိပြီးသားနေရာကိုအဲ့ black pixel ကိုကျွန်တော်ဖြူလိုက်မယ်ဆိုလို့ရှင်ဟုတ်ပြီနော်ကျွန်တော်ပုံကဘာဖြစ်သွားမလဲတပုံလုံးကဟုတ်ပါတယ်လုံးဝအဖြူရောင်ဖြစ်သွားမှာဖြစ်ပါတယ်ဒါ theory သဘောတရားရမှန်တယ်ကျွန်တော်မျက်စိထဲမှာအဖြူရောင်ကြီးပဲတွေ့နေရတယ်ဘာမှမမြင်ရတော့ဘူးအဲ့တော့ကျွန်တော်ဒီမှာဒီနေရာမှာကျွန်တော် white pixel တွေရှိရလို့ပြောခဲ့ပါတော့ဒီမှာ white pixel တွေရှိနေရလို့ပြောရဲအဲ့တော့ဒီနေရာမှာကျွန်တော် white ဝင်ရုံနဲ့ကျွန်တော်ရှင်းပြီးကြည့်လိုက်မယ်ဆိုလို့ရှင်ကျွန်တော်ဒန်ကူနဲ့ line သဘောတရားရကျွန်တော်အပေါ်ကိုတင်လို့မရတော့ဘူးပြောချင်တာကသူ့ကိုကန့်တတ်ထားတယ်လူကြီးမင်းတို့တကယ်ချင်းတို့ဘလိုလိုပြောချင်တာဗျာကျွန်တော်အဖြူရောင်ထက်ပုံဖြူတာဘာမှမရှိတော့ဘူးဟုတ်ပြီနော်ဒီဘက်ဘယ်ဘက်မှာကျွန်တော်အမဲအောင်ထက်ပုံမဲတာဘာမှမရှိတော့ဟုတ်ပြီနော်အမဲအောင်နဲ့ပုံမဲတာဘာရှိအောင်ကျွန်တော်ပြောပြသင်မှာပေါ့အဲ့တော့ဒီနေရာရသူ limitation အကန့်အသတ်လောက်ထားတဲ့နေရာလေအဲ့တော့ဒီနေရာမှာကျွန်တော်နောက်ထပ် illustration တစ်ခုပြချင်တာကျွန်တော်ဒီ white pixel တွေကိုဒီဝိုင်းဝင်းဟိုးအရာပေါ့နော်ကျွန်တော်အောက်ကိုဆွဲချလိုက်ရင်နှုတ်လိုက်မယ်ဆိုလို့ရှိရင်ဘာဖြစ်မလို့ကျွန်တော်အမဲအောင်ဖြစ်သွားမှာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ဆွဲချလိုက်မယ်လုံးဝ theory သဘောတရားရလုံးဝမှန်ပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဖြူသွားတာကိုလည်းတွေ့ပြီးပါပြီလင်းသွားတာကိုလည်းတွေ့ပြီးပါပြီအဲ့တော့ဒီဂျိုင်းမှာဖြစ်နေ crossing line ပေါ့နော်ဒီလိုကန့်လန့်ပြတ် line အကြောင်းကိုကျွန်တော်ဆက်ပြောကြည့်အောင်အဲ့တော့ကန့်လန့်ပြတ် line ဆိုတာဘာလဲဆိုတော့ကျွန်တော်တို့ပုံမှာမြင်နေရတဲ့
ဘယ်လိုပြောမလဲ pixel ရဲ့ information ပေါ့เนาะကျွန်တော်တို့ဒီအလင်းမောင် level တွေအရောင်အသွေးတွေကစားပြီးတော့မှကျွန်တော်ပုံကိုမြင်ရတယ်ဆိုပြီးတော့ကျွန်တော်ပြောခဲ့တယ်ပေါ့เนาะအဲ့တော့ဒါအဲ့သဘောတရားပါပဲဘာဖြစ်လို့ဆိုတော့ဒီ mic တုံးမှာသူ့ရဲ့ pixel ကဒီလောက်ရှိမယ်highlight မှာသူ့ရဲ့ pixel ကဒီလောက်ရှိမယ် shadow မှာသူ့ရဲ့ pixel ကဒီလောက်ရှိမယ်ဟုတ်ပြီเนาะကျွန်တော် point နဲ့လိုက်ထောက်တာရယ်ဒါ shadow mid tone highlight အဲ့တော့သူ့ရဲ့နေရာတစ်ခုချင်းစီ light ရှိတယ်ဘယ်နေရာမှာပါရှိတယ်ဆိုတော့ကျွန်တော်မသိနိုင်ဘူးဒါပေမဲ့ကျွန်တော်ဒီမှာကစားလို့ရတယ်ဟုတ်ပြီเนาะဒီမှာဆိုလို့ရှိရင်ကျွန်တော် shadow ကိုကစားလိုက်တယ် shadow က pixel တွေကဖြူသွားတယ်ပိုဖြူမယ်ပိုဖြူမယ်ပိုဖြူမယ်အာပုံကြီးကလုံးဝပျက်စီးသွားတယ်ပေါ့เนาะဟုတ်ပြီเนาะပြီးရင်ကျွန်တော် highlight ကို short မယ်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 ဟုတ်ပြီเนาะဒါဆိုလို့ရှိရင်လူချင်းမင်းတို့ရဲ့ဒီ triangle နဲ့ line ရဲ့အလုပ်လုပ်ပုံကိုသဘောပေါက်ပြီးတော့ထင်ပါတယ်အဲ့တော့ကျွန်တော် H1 ကိုရှင်းပြခဲ့တယ် Y1 ကိုဘာတော့နှမတော့ pixel အရေးအတွက်သူ့ကိုအပေါ်တင်တာပေါင်းတာအောက်ချတာနှုတ်တာဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြခဲ့တယ်ပြီးတော့ကျွန်တော်ဘာဆက်ရှင်းပြလဲဆိုတော့ကျွန်တော်တို့ရဲ့ဒီ triangle နဲ့ line ဘာကြောင့်ဖြစ်နေရလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးရဒါ beginner တယောက်အနေနဲ့ cap သုံးတော့မယ်ဆိုလို့ရှိရင်သိကိုသိရမယ်ဒီ concept ကိုသိပြီးရင်ကျွန်တော်တို့ကြိုက်တဲ့ပုံလားကိုယ့်ပုံကဘယ်နေရာမှာဘာကြောင့် change လာလဲဘာကြောင့်ပြောင်းသွားလဲဟုတ်ပြီငါ highlight ကြီးက clipping ဖြစ်နေရလားငါ shadow ကြီးက clipping ဖြစ်နေရလားဆိုပြီးတော့ကျွန်တော်အကုန်လုံးသိမှာဖြစ်ပါတယ်အဲ့တော့ triangle နဲ့ line ဆိုတာဘာပြောရလဲဒီ triangle နဲ့ဖြတ်နေ line ကကျွန်တော်တို့ပုံမှာရှိတဲ့ဒီပုံတပုံဖြစ်စေတဲ့ pixel တွေရှိတဲ့နေရာပေါ့နော်အဲ့လိုမျိုး diagonal နဲ့ line မရှိဘဲနဲ့ကျွန်တော်တို့ဒီမှာ horizontal line ကြီးပဲကျွန်တော်တို့ဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံကလုံးဝအမဲအောင်ဖြစ်သွားမယ်ပြီးကျွန်တော်တို့ဒီမှာ horizontal line ပဲရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဖြူအောင်ကြီးဖြစ်သွားမှာဟုတ်ဒါလူချင်းမင်းတို့တငယ်ချင်းတို့ဘူတို့ဒါတွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောတဲ့အရာကိုသဘောပေါက်မယ်လို့ထင်ပါတယ်ပေါ့နော်ကျွန်တော်ဘဲပုံကိုဘဲဟာတက်ရောက်တယ်ဆိုတာမျိုးပြောရထက်ဒါကြည့်ရတူလဲအချိန်ပေးရတန်အောင်ကျွန်တော်လဲ tutorial ရဲ့အချိန်ကုန်ခံပြီးလှုပ်ရတန်အောင်လို့ကျွန်တော် theory ဘိုင်းကိုပဲကျွန်တော်ဒါဒီနေ့သင်ပေးရခြင်းဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒီ box ကိုကျွန်တော်ဖွင့်ပြပါဒီ box တဲမှာရှိနေတဲ့အရာတွေကိုကျွန်တော်နားလဲပါပြီပြီးရင်ကျွန်တော်ဒီအပေါ်ဟာလေးမှာဘာရှိလဲဆိုတာကျွန်တော်ကြည့်ကြည့်အောင်နော်ဒီမှာ preset မှာpreset ဖြစ်တယ် sorry preset မှာကျွန်တော် custom ဆိုရှိရအောင်နော်အဲ့ custom မှာကျွန်တော် default နေပေးတာပါဒါကကျွန်တော်ဟိုဘယ်လိုပြောမလဲကျွန်တော်cap ကိုကျွန်တော်စခေါ်တဲ့အချိန်မှာပေါ်နေတဲ့အရာတခုပေါ့နော်ကျွန်တော် default ဆိုပြီးပေါ်နေလိမ့်မယ်အဲ့ default ထဲမှာကျွန်တော်ဒီမှာဒီ preset လေးရှိရပေါ့နော်ကျွန်တော်ဒီဟာဆိုလို့ရှိရင် mouse scroll wheel နဲ့ကျွန်တော်လှည့်နေရကျွန်တော်မသွားတော့ဘူးအထဲလေးကိုမဝင်တော့ဘူးပေါ့နော်ဒီ okay ဆိုလို့ရှိရင်ဒီလိုမျိုးတစ်မျိုးချင်းစီ chain နဲ့ရတယ်ပြီးကျွန်တော်ဒီမှာ mouse scroll wheel နဲ့ကျွန်တော်ရွှေ့လည်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ default ထားလိုက်ပါအဲ့တော့ preset ဆိုတာဘာလဲဆိုတော့ကျွန်တော် Adobe softwareကုမ္ပဏီကကျွန်တော်တို့ဒီ Photoshop အတွက်ကျွန်တော်တို့ဒါလက်ဆောင်ပေးထားခြင်းဖြစ်ပါတယ်ဟုတ်ပြီနော်ပြီးရင်ဒါအကုန်လုံးရပါတယ် Photoshop ကိုဒါစပြီး install လုပ်တဲ့သူတွေဆိုလို့ရှိရင်ရပါတယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ RGB ဆိုပြီးရှိတယ် RGB ဆိုတာဘာလဲဆိုတော့ကျွန်တော်ဒါ Red Green Blue ပေါ့နော် Red Green Blue လို့ကျွန်တော်ခေါ်ပါတယ်အဲ့တော့ဒီအောက်မှာ Red တက်တက်ရှိတယ် Green တက်တက်ရှိတယ် Blue တက်တက်ရှိတယ်ပေါ့နော်ဒါ Green ဒါ Blueဟုတ်ပြီနော်အဲ့တော့ဒီ RGB ဆိုတာဘာကိုပြောရလဲဆိုတော့ဒါ brightness level ကိုပြောခြင်းဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီ monitor screen နဲ့ screen တိုင်းမှာပေါ်နေတဲ့အရာတွေဒီကျွန်တော်တို့ဒါ color channel သုံးခုနဲ့ပဲအလုပ်လုပ်ပါတယ်ဒါအသေးမှတ်လိုက်ပါကျွန်တော်ပြောရင်လည်းပြောခဲ့ဘူးလေမယ်ထပ်ပြီးတော့လည်းကျွန်တော်ပြောသွားအောင်ပါဒါအရေးကြီးတယ်ကျွန်တော် monitor screen ပဲဖြစ်ဖြစ် phone screen ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ detail အကျဆုံးဒီဘယ်လိုပြောမလဲဒီ detail အကျဆုံး color channel 3ခုက3ခုပဲရှိပါတယ်ဒါဘာလဲဆိုတော့ကျွန်တော်တို့ red အနီအောင် green အစိမ်းအောင် blue အပြာအောင်သူ့ရဲ့ဒီ red ကစမ်းညင်ဘက်က cyan ဆိုတဲ့အကြောင်းပေါ့နော်ပြီးရင်ကျွန်တော် green ရဲ့စမ်းညင်ဘက်က magenta ဆိုတဲ့အကြောင်းပြီးရင်ကျွန်တော် blue ရဲ့စမ်းညင်ဘက်ကဟို rgb ကျွန်တော်မေ့နေဟုတ်တယ် yellow ဆိုတဲ့အကြောင်းပေါ့နော်အဲ့တော့ဒီ rgb cmy လို့ဒါအတူကောက်မှတ်ထားလိုက်ပါဘာလဲ rgb cmy ဒါဆိုလို့ရှိရင်လူချင်းမင်းတို့ဘယ် adjustment ပဲလုပ်လို့ဘယ်ဟာကိုပဲထိန်းချုပ်ခြင်းထိန်းချုပ်ခြင်းဒီ monitor screen မှာရှိရဲ့ကျွန်တော်တို့ဒီရှိပြီးသား formula ကိုတည်သွားပြီဆိုတဲ့အတွက်ကြောင့်မလို့ဒါ RGB CMY ကိုတည်သွားပြီဆိုတဲ့အတွက်ကြောင့်မလို့ဒါလုံးဝရို perfect ပေါ့နော်ဒီ editing လုပ်တဲ့နေရာမှာလုံးဝအထောက်ကိုပြုတ်နိုင်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်အနီအောင်သွားလိုက်မှာပေါ့နော်အဲ့တော့ကျွန်တော်ပြောတဲ့အနီအောင်ကိုအနီအောင်ဟာဒီ science ဆိုတဲ့အကြောင်းနဲ့ဘလို့အဆက်ဆက်ရှိနေရလဲပေါ့နော်အဲ့တော့ကျွန်တော်ဒီမှာ mid tone နေရာကိုကျွန်တော်လာလိုက်မယ်ပေါ့နော်ကျွန်တော်ပြရအောင်လွယ်အောင် mid tone နေရာမှာကျွန်တော်ဒီအပေါ်အနီအောင် pixel တွေကိုပေါင်းမယ်ဆိုပြီးပြောလိုက်မယ်အဲ့တော့ကျွန်တော်တို့ဘာဖြစ်သွားတော့ကျွန်တော်ပုံမှာအနီအောင်ဖြစ်သွားတယ်ပြောချင်တာကျွန်တော်ပုံမှာရှိတဲ့ mid tone နေရာမှာရှိတဲ့အနီအောင် pixel တွေကပို့ပြီးတော့ပို့ထက်နေသွားတယ်ပေါ့နော်အဲ့အတွက်ပုံကအနီအောင်တန်းသွားတယ်အဲ့တော့အနီအောင် short လိုက်လို့ရှိရင်သူ့ရဲ့စနေမှာအရာဖြစ်တဲ့ science ဆိုတဲ့အရာကိုရမှာလားကျွန်တော်တို့အနီအောင် short ကြည့်လိုက်မယ်ဟုတ်တယ်မှန်တယ်နော်ကျွန်တော်ဒါကျွန်တော် science ဆိုတဲ့အရာပဲအဲ့တော့အနီအောင်တို့ရင်အနီအောင်ဖြစ်တယ်အနီအောင် short ရင် science ဆိုတဲ့အရာဖြစ်တယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ green မှာလည်းအတိုင်းပဲအစင်းအောင်တို့ရင်ကျွန်တော်တို့အစင်းအောင်ဖြစ်မယ်
အစင်းအောင် show ရင်ကျွန်တော်မကြံနာအောင်ဖြစ်မယ် ဟုတ်ပြီနော် ပြီးရင်ကျွန်တော်တို့ဒီမှာ blue blue ကိုကျွန်တော်တိုးလို့ရှိရင် အပြားရောင်တွေပုံများမယ် blue show ရင်ကျွန်တော်တို့ အဝါရောင်ဖြစ်မယ်ပေါ့နော် ဒါကျွန်တော်ဒီ channel မှာကစားခဲ့လို့ အဝါရောင်တိတ်မပေါ်ဖြစ်နေတယ် အဲ့တော့ကျွန်တော်ဒီမှာလူကြီးမျိုးတွေတကယ်ကျွန်တော်ရှင်းအောင်ကျွန်တော် blue ကိုပြန်လာမယ် blue show မယ်ကျွန်တော်အဝါရောင်ပုံဖြစ်သွားတယ် ဟုတ်ပြီနော် ဒါဆိုလို့ရှိရင်ဒီ channel 3 ကိုအလုပ်လုပ်ဖို့နဲ့ဒါရှင်းပြီလို့ထင်ပါတယ် သူ့နောက်မှာအများကြီး theory ရှိသေးတယ်ပေါ့နော် ဒါ ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်မပြောတော့ဘူးအဲ့တော့နောက်ဆုံးတစ်ခုအနေနဲ့ကျွန်တော်ဘာပြောချင်လဲဆိုတော့ဒီမှာကျွန်တော်ဘီဖိုးနဲ့အာဖတာကိုကြည့်လို့ရရတယ်ပြောပြီးသွားပြီဒီကောင်နဲ့ကျွန်တော်ရီဆက်ချလို့ရရတယ်ဆိုတာလည်းကျွန်တော်ပြောပြီးသွားပြီပေါ့နော်အဲ့တော့နောက်တစ်ခုကကြတော့တကယ်လို့လူချင်းမင်းတို့တကယ်ချင်းတို့ဟာကိုယ့်ပုံမှာဘယ်ရှဲလို့နေရာပစ်ဆယ်ရှိရယ်ဘယ်ဟိုင်းလိ
ကျွန်တော်ဘယ်လိုသုံးရလဲဆိုတော့ကြောက်ပြမယ်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်တယ်နှိပ်ပြီးကျွန်တော်ပုံမှာကြိုက်တဲ့နေရာမှာထောက်လူကြီးမျိုးတငယ်ချင်းတို့ဒီမှာကြည့်ပေးပါကပ်မှာ point လေးဖြစ်နေအောင်တွေ့ရလိမ့်မယ်ပေါ့နော်ဒီမှာ point လေးဖြစ်နေအောင်တွေ့ရလိမ့်မယ်အဲ့တော့ဒါပုံမှာမဟုတ်သေးဘူးကျွန်တော်ဒီမှာ hand 2ကိုထောက်လိုက်တဲ့အချိန်မှာဒါလူကြီးမျိုးတငယ်ချင်းတို့တွေ့မယ်ပေါ့နော်ဟုတ်ပြီနော်ဒီမှာ point လေးဖြစ်နေအောင်တွေ့ရလိမ့်မယ်အဲ့တော့ကျွန်တော်ပထမဆုံးရှင်းပြခဲ့တဲ့အရာနဲ့ပတ်သက်ပြီးတော့ဒါတခါလေးလင်းချိတ်သွားမယ်လို့ထင်တယ်ကျွန်တော်ဒီ h ဝင်ရော y ဝင်ရော h ဝင်ရောကသူ့ပုံမှာကျွန်တော်ပုံမှာရှိရဲ brightness လေးပဲ y ဝင်ရောကကြာတော့ကျွန်တော် number of pixel ဒီကောင်ကကျွန်တော်ပုံထဲမှာရှိရဲအကြောင်းအရာပဲဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်ပုံဟုတ်ပြီလားသူ့ထဲမှာကျွန်တော် pixel အမျိုးမျိုးရှိနိုင်တယ် brightness လေးပဲအမျိုးမျိုးရှိနိုင်တယ်အဲ့တော့ကျွန်တော်ဒီမှာ hand 2လေးကိုသုံးပြီးတော့ကျွန်တော် light ပြီးတော့ရွှေ့နေတဲ့အချိန်မှာကျွန်တော် cap အတွင်းကနေရာလေး point နေရာအမျိုးမျိုးပြောင်းနေရာကိုဒါလူကြီးမျိုးတငယ်ချင်းတို့ဘလို့ဒါတတိထားမိမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာဒီနေရာပေါ့နော်ဒီနေရာကိုကျွန်တော်တို့ဒီမိဘုံပြန်ဟုတ်တယ်မိဘုံပြန်နေရာကိုပေါ့နော်ကျွန်တော်အပေါ်တင်လိုက်မယ်ဟုတ်ပြီနော်အောက်လျှော့လိုက်မယ်ဟုတ်ပြီနော်ဒါအမျိုးမျိုးကစားလို့ရတယ်ဒီနေရာလေးကိုကျွန်တော်လင်းပါလားကျွန်တော်အပေါ် mouse ကိုအပေါ်လေးတင်ပေးပေါ့နော်ဒီနေရာလေးကိုကျွန်တော်ဟိုမှောင်ပါလားပေါ့နော်ကျွန်တော် mouse ကိုအောက်ရှာပေးအောက်ချပေးအဲ့တော့ကျွန်တော်ဒီမှာ mouse ကိုအပေါ်တင်တာအောက်ချတာကိုကျွန်တော်ဒီမှာ icon လေးနဲ့ပြထားတယ်ဒီမှာတေချာကြည့်ပေးပါဘောနော်ဒီလက်ပုံစံလေးမှာကျွန်တော်အပေါ်အောက်ပုံစံလေးပါတယ်ဘောနော်ဒါလုံးဝကျွန်တော်တို့300လွယ်အောင်ဒါကျွန်တော်ခဏခဏပြောခဲ့တဲ့အတိုင်းပဲ Adobe software ကအပေါ်အောက်ပုံစံလေးကျွန်တော်ညွှန်ပြထားတာပါဒီနေရာမှာကျွန်တော် hand tool လေးထောက်ပြီးတော့ဘယ်ညာသွားရွှေ့နေမှာဆိုလို့ရှိရင်ကျွန်တော်တို့ဒါလုံးဝအလုပ်ဖြစ်မှာမဟုတ်ပါဘူးအဲ့တော့အပေါ်တိုးပါအောက်ကိုလျှော့ပါဟုတ်ပြီနော်အဲ့တော့ဟုတ်ပြီကျွန်တော်ဒီနေ့ tutorial video ကဒီလောက်ပါပဲဒါဆိုလို့ရှိရင်ဒီ cap နဲ့ h ဝင်ရောဝင်ဝင်ရောဒီ graph ကဘယ်လိုအလုပ်လုပ်လဲဆိုတာကိုဒါလူကြီးမျိုးတငယ်ချင်းတို့ bro ရှင်းသွားပြီလို့ထင်ပါတယ်ပြီးတော့ကျွန်တော် RGB color channel pixel 3ခုရှိရယ် RGB ရကြောက်ကျွန်တော် brightness လေးပဲ RO ပဲတက်တက်ကစားမှာလားဟို GO ပဲတက်တက်ကစားမှာလားကျွန်တော်ဒီကောင်းနေနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြခဲ့တယ်ပြီးတော့သူ့ရဲ့စမ်းညမက RGB ရဲ့စမ်းညမက CMY Cyan Magenta Yellow Red Green Blue ဟုတ်ပြီနော်ဒါလုံးဝပစ္စည်းကအများနဲ့ရွတ်နေဒါဆိုလို့ရှိရင်ကျွန်တော်နောက်ပိုင်း Photo Editing လုပ်တဲ့အချိန်မှာကျွန်တော်တို့ပုံမှာဘာကြီးပြောင်းလဲဝါလဲဆိုတော့ကျွန်တော်အသုံးပြုဟိုဘယ်လိုပါမလဲအသုံးပြုတဲ့အချိန်မှာပါနော်ရှင်းရှင်းလင်းလင်းဖြစ်သွားမယ်လို့ထင်ပါတယ်ပြန်ကျွန်တော်ဗာရှင်းပြခဲ့လေဒီအောက်က icon လေးနှစ်ခုချောင်းပါနော်ဒီကောင်ကကြောက်ကျွန်တော် before နဲ့ after ကြီးရဒီကောင်ကကြောက်ကျွန်တော် reset ချလိုက်တာပါနော်ဟုတ်ပြီနော်အဲ့တော့လူကြီးမျိုးတငယ်ချင်းတို့ bro တို့ဒါ beginner တယောက်အနေနဲ့ curve ကိုဒါသုံးတဲ့ချိန်မှာအထောက်ကူဖြစ်မယ်လို့ထင်ပါတယ်ကျွန်တော်လည်းဒါတော်တော်လေးကိုရှင်းပြခဲ့တယ်ပါနော်အဲ့တော့ဒီနေရာမှာကျွန်တော်နောက်တစ်ခုပြောချင်တဲ့ကြော်ညာဝင်ချင်တာပါနော်ကြော်ညာဝင်နေဆိုတာထက်ကျွန်တော်ရဲ့ဟိုဘယ်လိုပြောမလဲသင်တန်းဖွင့်တဲ့ပုံစံအကြောင်းလေးကိုကျွန်တော်နည်းနည်းပြောချင်တယ်အဲ့တော့ကျွန်တော်သင်တန်းဖွင့်တာကျွန်တော်ဘယ်သင်တန်းမဲ့ online course ပေါ့နော်ဘယ်သင်တန်းဖွင့်ကျွန်တော်ဖွင့်တဲ့သင်တန်းသူများရဲ့နည်းနည်းမတူတဲ့ခါကြောင့်ဘယ်လိုတက်ရမှာမျိုးကြီးမတက်ရမှာမျိုးကြီးဟိုဘယ်လိုတက်လို့တက်ရမှာမတည်ဘူးဖြစ်နေလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဖွင့်တဲ့သင်တန်းနေ online course တွေနောက်ပိုင်း Adobe Illustrator နဲ့ပတ်သက်ပြီးတော့လည်းရှိရင်ရှိလာလိမ့်မယ်ပေါ့နော်အဲ့တော့ဒီ online course တက်ကမဲ့သင်တန်းပုံစံဟာလူကြီးမျိုးတို့တငယ်ချင်းတို့ဟာ online course တက်ပြီးပဲထားပါတော့เนาะအဲ့တော့ကျွန်တော်ပတ်စံချေမယ် online ဒီ ARB mobile banking နဲ့ပဲဖြစ်တခုပဲဖြစ်ပေါ့เนาะဒါ ਈ တော့အဲ့တော့လူကြီးမျိုးတို့တငယ်ချင်းတို့ကျွန်တော်ပတ်စံပေးမယ်ပေးပြီးလို့ရှိရင်ကျွန်တော်ဒီ link ကိုကျွန်တော်ပေးလိုက်မယ်ဒါပါပဲဒါဆိုရင်သင်တန်းလုံးဝတက်ပြီးပါပြီအပြင်မှာလို့ကားရဲ့တန်တဲ့ဒီနေရာနေပြီးတော့ဘာညာတရကာနဲ့လာစရာမလိုဘူးဖုန်းထဲမှာជីជី computer နဲ့ជីជីအကုန်အဆင်ပြေတယ်အဲ့တော့ဒီ file လေးကိုပေးပြီးအချိန်မှာကျွန်တော် right click ထောက်ပြီးတော့ extract here ဆိုပြီးဖြည့်လိုက်ပါဒါဘယ်သင်တန်းပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်ဖွင့်တဲ့သင်တန်းတွေမှာကျွန်တော်ဒီ winra file နဲ့ပဲကျွန်တော်အလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့ဒါလူကြီးမျိုးတငယ်ကျွန်တော်ရှင်းအောင်ပြောပြခြင်းဖြစ်ပါတယ် extract file ဆိုလို့ရှိရင်ကျွန်တော်ဒီမှာ location ပေးတာပေါ့เนาะပြီးရင်ကျွန်တော် right click ထောက်ပြီးတော့ extract here နှိပ်လိုက်လို့ရှိရင်ကျွန်တော်ရဲ့ဒါကျွန်တော်အခုပြနေတာကတော့ဒါ Lyron online course အတွက်ပြနေတာပေါ့เนาะအဲ့တော့ဒီမှာ extract here ကိုနှိပ်လိုက်တာ ਨੇ ဒီသင်တန်းမှာပါတဲ့အရာရဲ့အကုန်ကြားလာလိမ့်မယ်အဲ့တော့
ဒီသင်တန်းနဲ့ပတ်သက်ပြီးဘယ်လိုသင်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့နောက်ထပ်သင်တန်းနဲ့ရှိလို့ရှိရင်လည်းကျွန်တော်ဒီမှာဟိုကြော်ညာဗီဒီယိုတွေမှာတခါလေးပြပေးပြွားမယ်ဘယ်ဖိုလ်ဒါကိုအရင်ဆုံးဝင်ရပြီးတော့ဘာလုပ်သင်တုံဘာလုပ်သင်တုံဆိုတာကျွန်တော်ပြပေးပြွားမယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ရဲ့သင်တန်းတွေကဝင်ရဖိုင်တစ်ခုရဲ့နဲ့ပဲအလုပ်လုပ်တယ်ဝင်ရဖိုင်ကို extra here ဖြစ်လိုက်တာနဲ့ဒီသင်တန်းနဲ့ကိုသင်ရောက်သွားပြီဒါပါပဲဟုတ်ပြီနော်အဲ့တော့နောက်တစ်ခုပြောချင်တာကကျွန်တော်ရဲ့ဒီ Facebookဟို YouTube မှာဖြစ်ပေါ့เนาะ Facebook မှာဖြစ်ဖြစ်ကျွန်တော်စာရေးထားရှိတယ်အဲ့စာရေးထားအချိန်မှာကျွန်တော်ကြည့်ရမယ်သူ့ရဲ့ဒီ tutorial နဲ့သက်ဆိုင်တဲ့ theory သဘောတရားနဲ့သက်ဆိုင်တဲ့တခြား video တွေကိုကြည့်ဖို့အတွက်ကျွန်တော် download link ချပေးထားပါမယ်အဲ့တော့လူကြီးမင်းတို့တကယ်ကျွန်တော်ကစာဖတ်ပြီးမှ download link ကြည့်ပြီးမှဟိုဘယ်လိုပါမလဲနောက်ထပ် tutorial video တစ်ခုကိုလေ့လာခြင်းလဲဆိုလို့ရှိရင်ဆက်လေ့လာလို့ရအောင်ပေါ့เนาะအဲ့တော့ကျွန်တော်ဥမာအနေနဲ့ပြောရလို့ရှိရင်ဒီ Photoshop အကြောင်းသင်တဲ့ CAP အကြောင်းဆိုလို့ရှိရင်ကျွန်တော် Lightroom Instagram ဖန်နီးနဲ့ Photoshop Instagram ဖန်နီးဆိုပြီးတော့ကျွန်တော်သင်ပေးတဲ့ဗီဒီယိုနှစ်ခုနဲ့ theory သဘောတရားချင်းတူတူပဲအဲ့တော့သင်ကကျွန်တော် page မှာဒါပထမဆုံးကြည့်ဖို့လဲသူလည်းဖြစ်နေနေမှာအဲ့တော့ post မှာကျွန်တော်ပြောချင်တာသူနဲ့သက်ဆိုင်တဲ့ theory သဘောတရားသက်ဆိုင်တဲ့အရာတွေကိုကျွန်တော်တင်ပေးထားရပါတော့ဒါနဲ့ပတ်သက်ပြီးတော့ထပ်သွားဖို့အတွက်ကျွန်တော်နောက်ထပ် land ထပ်ဖွင့်ပေးတဲ့သဘောပါပဲပေါ့နော်အဲ့တော့ဟုတ်ပြီအားလုံးပဲဒီနေ့ tutorial video ကဒီလောက်ပါပဲဒီအထိကြည့်ပေးရတော့ကျေးဇူးပါကြည့်ပေးရအတွက်လည်းဒါသင်တစ်ခုခုရသွားမယ်အချိုးမြတ်ရသွားမယ် concept တစ်ခု theory တစ်ခုခုရသွားမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အဲ့တော့အားလုံးပဲဒီနေ့ကျွန်တော်သင်ပေးထားတဲ့ဒီ CAP adjustment layer ကို video နားထောင်ပြီးရပါတော့အပြင်မှာဒီကိုယ့်ရဲ့ set ထဲမှာဖြစ်ဖြစ်တကယ်လက်တွေ့ကျကျအသုံးပြုနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးနေတယ်ပဲကျွန်တော်တို့နောက်ထပ် tutorial video တွေမှာထပ်တွေ့ကြအောင်အားလုံးပဲ good luck see you ပါ